နောက်ကျော်ကထူတော်ဒါသို့မဟုတ်တစ္ဆာဖောက်မှုတစ္ဆာဖောက်ခြင်းအဖြစ်ပြက်ကထောင်ကိုရာစီစဉ်တဲ့ရှိကုနှစ်တုန်းကဖြစ်ခဲ့တာပါတကယ်ချင်းသုံးရောက်ရှိတယ်ငယ်တကယ်ချင်းတွေပေါ့တရက်ခွက်တဲ့သားတွေပဲထောင်ကိုရာစီစဉ်တဲ့ရှိကုနှစ်အရေးခင်ဖြစ်လာတော့သူတို့လည်းအဲ့ဒီအရေးခင်ကမှာပါဝင်လှုပ်ရှားတဲ့လူတွေဖြစ်လာတယ်နောက်ပိုင်းမှာထောင်လိုင်းရလိုက်တဲ့ခါကျတော့ပြီးကြလာက
ယ်အနေထားအီးဝါဒံနဲ့သူတို့ကရက်ွက်တွေကိုပြန်ရောက်လာကြတယ်အဲ့လိုအတူစားကြတောက်ကြနေထိုင်ကြဒါမှလို့လေဒီခုနလှုပ်ရှားမှုတွေမှာသွားကြရလာကြရှိတာလှုပ်ရှားတွေသူကဒီလိုပဲလုပ်ကြနေတယ်1990ခုနှစ်လောက်ကာလဟာစစ်ထောက်လှမ်းရေးတွေကနိုင်ငံရေးသမားတွေကိုလူမွေးနေကာလပေါ့အရင်တော့ကလှုပ်ရှားတဲ့လူတွေကလူတွေကိုပြန်မွေးတာတွေသူတို့ခိုင်းထားတဲ့လူတွေမွေးတာတွေအဲ့လိုလူမွေးနည်းမျိုးစုံနဲ့မွေးတဲ့ကာလဖြစ်နေတယ်။အဖမ်းစီနေနေနေရတဲ့အချိန်မှာသူတို့ရက်ွက်တွေပြန်ရောက်လာကြတယ်။မကြာခဏညနေပိုင်းမှာဆုံပြီးတော့အရက်တောက်ကြတယ်။တကယ်ချင်းကလည်းဖြစ်ဘာနိုင်ငံရေးနဲ့ပတ်သက်ပြီးတော့လှုပ်ဖို့ကင်ပတ်လေးဖြစ်တဲ့ခါကျတော့အဲဘယ်မှာနေကြတယ်ဘယ်မှာသွားကြတယ်ဘလို့လှုပ်ရှားတယ်ဆိုတာလေးကြီးလဲစာရင်းတောက်ရင်ပြောပြကြတယ်။တယောက်ကိုတယောက်ယုံကြတဲ့အခါကျတော့ငါဘယ်မှာပုံးနေနေဘယ်မှာပုံးနေစသည်ဖြင့်ပြောကြဆိုကြတာတွေပါလာတာပေါ့ဒီတော့၃ယောက်စလုံးကအတီးတီးသူတို့ပုံနေနေရာတွေပြောကြတယ်အဲ့ဒီထေရတယောက်ကဒီတငယ်ချင်းတွေထဲမှာပဲသူမတင်ငါဖြစ်နေတဲ့လူတယောက်ရှိတယ်အဲ့ဒါဘယ်သူလဲဆိုတော့သူသိချင်လာတယ်ဘာဖြစ်လို့လဲဆိုတော့ဒီအတွင်းသတင်းတွေပေါက်တဲ့ခါကျရင်တကယ်ကိုအတွင်းလူပဲသိနိုင်တဲ့အချက်လက်တွေပေါက်တာကိုတွေ့ရတဲ့ကြောင့်ဒါတွေကမတင်ငါစရာတွေဖြစ်နေအဲ့ဒီတငယ်ချင်းကတန်တရားဖြစ်နေအလုံးက၃ယောက်ဆိုတော့ဒီ၂ယောက်ထဲကဘသူလဲဆိုတာသိချင်တာနဲ့တယောက်စီစမ်းတတ်မယ်ဆိုပြီးတော့ပထမအဆင့်အနေနဲ့အဲ့ဒီညမှာနှစ်ယောက်ကတူတူပုံတယ်အဲ့ဒီပုံတဲ့နေရာကိုနောက်တယောက်ကိုပြောပြလိုက်ဒါပေမဲ့လို့အရက်တော့ပြီးထလာတဲ့ခါကျတော့အဲ့ဒီတင်ငယ်ချင်းကသူ့နဲ့တူတူပါလာတဲ့တယောက်ကိုဒီညတော့လူခွဲပြီးပုံကြရအောင်ကွာမင်းလေတို့အတွက်ပုံမဲ့နေရာမှာဒီညမပုံနဲ့ငါလည်းမပုံဘူးဒီတော့မင်းလည်းတခြားတဲ့နေရာမှာပုံလိုက်ငါလည်းတခြားတဲ့နေရာမှာပုံလိုက်အဲ့ဒီခါကျတော့မှတော်တို့အခြေအနေစောက်ကြည့်ကြတာပေါ့ဘာတွေထူကြလဲဆိုတာဆိုပြီးတော့တိုင်ပင်လိုက်ကြပြီးတော့အဲ့ဒီတူတူသွားတဲ့တငယ်ချင်းနှစ်ယောက်ကလည်းညကြတဲ့ခါကျတော့တနေရာစီသူတို့ပုံလိုက်ကြအဲ့ဒီညမှာသူတို့မူလကပုံးမယ်ဆိုတဲ့နေရာကိုစစ်ထောက်လိုင်းရဲ့လက်ရှာတာကိုသူတို့မနဲ့မှတီးလိုက်တယ်သူတို့ပုံးမဲ့နေရာကိုတီးထားတာကဒီတငယ်ချင်း၃ယောက်ပဲရှိတယ်တခြားဘယ်သူမှမရှိဘူးဒါကြောင့်မို့လို့ဒီဥစားကသူတို့အတူပုံးမယ်လို့စီစဉ်ထားတဲ့တငယ်ချင်းနှစ်ယောက်ရဲ့လက်ချက်မဟုတ်ဘဲနဲ့တယောက်တည်းခွဲပြီးပုံးတဲ့တငယ်ချင်းရဲ့လက်ချက်ဖြစ်တယ်ဆိုတော့သူတို့တီးသွားတယ်။ဒါကြောင့်မို့လို့ပြောပြချင်တာကတော့နိုင်ငံရေးမှာဘလောက်ကြောက်စရာကောင်းလဲဆိုတာငယ်တငယ်ချင်းတွေဖြစ်တဲ့တူတူလို့ဖို့ကင်ဘက်တွေဖြစ်ပြီမယ်လို့လေ။နောက်ပိုင်းမှာအဲ့ဒီ78ခုနှစ်ကာလကစီးပွားရေးတွေကြက်တဲလာတဲ့ခါကျတော့ထောက်လန်းရင်းနဲ့ပေါင်းပြီးတော့တရင်ပေးတယ်အဲ့ဒီခါကျထောက်လန်းရပတ်စံပေးတယ်တဲ့ information ရောင်းစားတာပေါ့အဲ့လိုမျိုးနည်းနဲ့ထောက်လိုင်းကြီးမွေးတဲ့လူတွေဖြစ်သွားတာတွေကိုအများအပြားတွေ့ခဲ့ကြုံခဲ့ရတယ်။ဒါကြောင့်မို့လို့နိုင်ငံရေးနဲ့ဆက်ဆက်လာတဲ့ခါကျရင်တငယ်ချင်းဖြစ်တယ်မိသားစုဝင်ဖြစ်တယ်ငါနဲ့အတူတူလို့ဖို့ကင်ဘက်ဖြစ်တယ်ဆိုပြီးတော့လေအယုံကြည်မလွယ်ဖို့အတွက်တတိထားဖို့အတွက်ဆင်ခြင်ဖို့အတွက်တကယ်အဖြစ်အပျက်တစ်ခုကိုကိုးကားပြီးတော့ပြောပြလိုက်တာဖြစ်တယ်။နောက်ကျော်ကထိုးတဲ့ဓာတ်တွေကကြောက်စရာအကောင်းဆုံးပဲဆိုတာကိုသတိပြုဆင်ခြင်နိုင်ကြပါစေ။ကျွန်တော်ကျော်ထွန်းပါ